السلام عليكم ورحمة الله وبركاته، نحمده ونصلي ونسلم على رسوله الكريم، أما بعد. تنغانا أماسي كويانا تونغو بيبو نباري صحابي ربا يمن غاني تمانو ميجيه تانغو يولاري يا رسول الله. جنو كورونا تدو جيهاد كو توابو ကျွန်တော်ရဲ့မိဘကိုထားပြီးကျွန်တော်ယမန်နိုင်ငံကနေကိုရိုစီကိုရောက်လာရခြင်းဖြစ်တဲ့အခုလိုကျွန်တော်ရောက်လာတဲ့အပေါ်မှာကျွန်တော်မိဘဟာငိုပြီးတော့ကြံခဲ့တဲ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိဝါဆလမ်ဘာမှရှိလဲဆိုရင်အခုအတင်ချက်ချင်းပြန်တင်မိဘကိုတင်ငိုအောင်လုပ်ခဲ့တယ်မို့လားအဲ့ဒီငိုအောင်လုပ်ခဲ့တဲ့မိဘကိုပြန်ပြီးတော့ရီအောင်လုပ်ပါအရဟတင့်တွေ့ဂျီဟာဖြစ်တဲ့အရဟတင့်တွေ့ဟိဂျရတ်ဖြစ်တဲ့နောက်တဲ့ဆာဘီတဘာတမန်တော်မြတ်ကြီးရဲ့ထံကိုရောက်လာတဲ့ယရဆူလလကျွန်တော်ဂုဏတွေအများကြီးကျွနုံမိတဲ့ကျွန်တော်တောဘအလလက်ခံပါမလားတမန်တော်မြတ်ကြီးဆလလာဟ်အလိဝါဆလမ်ကမိတဲ့တင်းရဲ့မိခင်အတဏ္ဍတကွာရှိလားယရဆူလလအမေတော့မရှိတော့ဘူးအလ္လာဟ်မေခံသွားပြီးအတော်ကောအတော်တော့ရှိတဲ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိဝါဆလမ်အမေရှိတဲ့တော်တဲ့ခါလာကိုတဲ့အတော်ကိုတွားပြီးတော့ခစ်မတ်လုပ်အတော်ကိုခစ်မတ်လုပ်တာကိုအကြောင်းခံပြီးတဲ့ရဲ့ဂုဏတွေကိုအလ္လာဟ်မာဖ်လုပ်တော်မူလိုက်မယ်တဲ့ရဲ့ဂုဏတွေတဲ့ရဲ့တောဘကိုအလ္လာဟ်လက်ခံတော်မူလိုက်မယ်နောက်တဲ့ဟာဒီသ်တရားမှာလာရှိတဲ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိဝါဆလမ်အမေရှိတယ်ထို့သူကမွမင်မဟုတ်ဘူးထို့သူကမွမင်မဟုတ်ဘူးထို့သူကမွမင်မဟုတ်ဘူးသုံးညအမေရှိတယ်ဘ누구လဲအချင်းသူကမိမိရဲ့အိနီနာချင်းကိုဒုက္ခပေးတယ်ဘ누구ကအိနီနာချင်းဆိုင်နီနာချင်းကိုဒုက္ခပေးမယ်တမန်တော်အမေရှိတယ်အဲ့ဒီလူကမွမင်မဟုတ်ဘူးတမန်တော်မြတ်ကြီးဆလ္လာလာဟ်အလိဝါဆလမ်ရဲ့ထာမဆာဘီတပါးရောက်လာတဲ့ယရဆူလလာကျွန်တော်ရဲ့အိမ်သားမှာအမျိုးသမီးတစ်ယောက်ရှိတဲ့ဘရောမတဟဂျ်လွတ်တယ်ဆိုတာမရှိဘူးနေ့ကိုလည်းအမြဲတမ်းလိုလိုရိုးစားထားလေးရှိတဲ့ဒါပေမဲ့နှုတ်တော်ချမ်းနဲ့ဗဇက်တော်ဆိုးတဲ့ယရဆူလလာတမန်တော်မြတ်ကြီးအမိတ်ရှိတဲ့အဲ့ဒီအမျိုးသမီးကဒိုဇက်ကိုသွားရလိမ့်မယ်အဲ့ဒီအမျိုးသမီးကဂျဟန္နမ်နဲ့ကျလိမ့်မယ်နောက်အမျိုးသမီးတယောက်ရှိတဲ့ယရဆူလလာဖရစ်လောက်ပဲသူအသာလုပ်တဲ့နဖီလ်ဒီဘရောမဖတ်တယ်ဆိုတာမရှိဘူးဒါပေမဲ့သူရဲ့စိတ်ကတော်တော်ကောင်းတဲ့သဘောထားတော်တော်ကောင်းတဲ့သူရဲ့နှုတ်ရှာတော်တော်ပဲချိုးတဲ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိဝါဆလမ်အမေရှိတဲ့အဲ့ဒီအမျိုးသမီးကဂျန္နတ်ကိုသွားမယ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိဝါဆလမ်ရဲ့အခလာကိုမိမိရဲ့ဘဝဇင်ဒဂီမှာတွတ်တွဲမှအခလာခ်ဆိုရာဘာကိုခေါ်လဲအရှိကလူကဆလမ်ပေးလို့ကျွန်တော်ကဆလမ်ကိုပြန်ယူလိုက်တာအဲ့ဒါကိုအခလာခ်လို့ခေါ်တာမဟုတ်ဘူးအခလာခ်ဆိုရာဘာကိုခေါ်လဲဆလမန်ကဒါအက်ဘ누구ကကိုယ်နဲ့အဆက်အသွယ်ဖြတ်ထားတယ်အဲ့ဒီလူနဲ့ကိုယ်အဆက်အသွယ်လို့အေးအဲ့ဒါကိုအခလာခ်လို့ခေါ်တာအရှိကလူကကိုယ့်ကိုဆလမ်မဆိုခင်ကိုယ်ကဥပြီးတော့ဆလမ်ဆိုလိုက်တာအဲ့ဒါကိုအခလာခ်လို့ခေါ်တာအရှိကလူကမာဖ်မတောင်းငင်သူမှားသွားတယ်သူကျွန်တော်ဒီကနေမာဖ်တောင်းရမှာဒါပေမဲ့သူမတောင်းငင်ကျွန်တော်ကဥပြီးတော့သူ့ကိုမာဖ်လုပ်လိုက်တယ်ခွင့်လွှတ်လိုက်တယ်အေးအဲ့ဒါကိုအခလာခ်လို့ခေါ်တာဘ누구ကကိုယ်နဲ့အဆက်အသွယ်ဖြတ်ထားတယ်အဲ့ဒီလူနဲ့အဆက်အသွယ်လုပ်ချင်းဘ누구ကကိုယ့်ကိုမပေးဘူးအဲ့ဒီလူကိုကျွန်တော်ကပေးချင်းလူတောက်ကကိုယ့်ကိုအဆက်အသွယ်ဖြတ်ထားတယ်ပေးတယ်ကမ်းတယ်ဆိုတာမရှိဘူးဒါပေမဲ့သူမပေးပြီမဲ့လေကျွန်တော်ကသူ့ကိုပေးတယ်ကမ်းနဲ့ကျွန်တော်ကသူ့ကိုကျွေးတယ်မွေးတယ်နမတုံးကလူတောက်ကကိုကိုဇလုံလုံနေတဲ့ကျွန်တော်ကသူ့ကိုမာဖ်လုပ်လိုက်တဲ့အေးအရာကတမန်တော်ရဲ့အခလာခ်ဖြစ်တဲ့ဝါအခရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်အလ်အာလမင်ဝဆလာမ်အလัยကွမ်ဝရဟ်မတ်တူလာဟ်ဝဘရကာတူ